ဘာလဲဆရာတော်နရိကကြီးဘိုးကကညတ်လောက်ကလာဘိုးတော်တပီကွာပီတော်မဲလက်ပဒရပွဲမှုတော်အဝဲကရခိုချိုကလာစီအေးဟာတပ်ပဒရာတော်တခုစီဘဘွားကွာရတော်တာယေပကတိကွာပဒရပွဲမှုကပတိနာဖာရဝဘကလည်းအခါနဲ့ကောက်ရတကေကောဘွားဒရပွဲမှုဟူဟူဟူကြီးလားအဲ့နဲ့ခိုင်ရတော့တိကွာနာလည်းဘကလည်းအမစီတကေတော်အခုလည်းပကယ်ရူကရခုဒါခုနာတို့ထားလက်ဆရာအမစီတကိနေအခုလည်းငါကဒုတိယဘာကဒုကနာဟုတ်တယ်အခုကဲရနာဟုလည်းငါကဒုကနာပကဒုကနာဘာခါလည်းကဘုညာခုနာလည်းချက်လာကျုံမကလာဒါတောက်တောက်ရတတ်စင်နေနေအခါလေးတက်ချင်းနေမြေကလည်းဒါလားနမခုလည်းမြေကိုရခဲနေအဲ့လိုပြောခေါ်နေတတ်ထားတယ်လေဟိုလည်းဒါဒီဘာထားလီမဟုတ်လားအဝရမင်းကောင်းကစားတယ်လေခေါ်နေပါပြီဆက်ဒီတိုင်းတော့လာပို့ခွင့်နေတယ်တကယ်တားရလာပေါ်တော့ဟောမဒီကမင်းပွားတယ်ပွားတယ်ဘီလို့ဆိုပွားတယ်ဖြူခေါ်နေကဘတ်တော်ဖြူလို့သာဒီဒီပါပါလာမောင်းတယ်ရတာတဲ့နေကောင်းမနေပြဲလာမှာခိုင်းမြေမိတလာဝဲအေးတော့ဒီဖြစ်ရတာလာအကဘာလာမောင်းဒါဆိုမြေကလည်းတက်ပြည်လို့မြေကဘူးလက်ကိုလည်းကပါမညာဘောကနာကြရီချီလို့မြေတလာဝေးလာမောင်းနော်နေနေနေတက်ပြီအဝဲနေရကခါတာခါနေဘဲတော့ဒီကွာတော့ဘာကလည်းအစစစ်ကြီးထောခခိုင်းနေနဲ့ချိလာတာဟုတ်တယ်တပိတပ်မှနေလားဒီလည်းဘာနေငယ်တော့ဒီညာဘာဒုနာဖို့ကျေမှာဘာကလည်းအစစ်ကြီးထောဝရတဲ့ခဲနေဒီကလည်းတာဖြစ်လို့ရရမီလာပြရလားအမြဲတည်းအဝဲထောဝစနာကင်းနေဘာလည်းကဲပြရပါအခါရတဲ့ဒီနာမီပါနင်းလေးဝလည်းကဲပြရဘယ်တော့အခါရကဲပြဒါရုပါချောလားနောက်ဝင်မပြရဘာလည်းပုခုရတာလည်းပြရခုနာပြရစကုတ်ဒီနာလည်းပုခုလည်းယောစီတာဘနော်လာလန်ဘာမဝရကောရဝခေယနာတိမဝရဒီကိုတင်ရတယ်ဘာနေခလို့ရအစကြီးကိုနေတဲ့အဲဒီမှာတုခရာကိုဒီလိုချက်လာလို့အဲဒါနဲ့မနော်နော်အစကြီးထားနေဒီကလေးတက်ချီရမြင်လဲတက်တဲ့လူကပေါ်လာပါလာအဝရအတကယ်ပြရတဲ့ဘာကလာငွေလက်လက်မာရတဲ့မာရလက်ပြရောခက်လာအဲတပ်လေသောအကြခါသာလကိတခါရတိကနာဘကလည်းဝဲလက်ကပြောပူနေပတိလောဆစစ်ကြီးထပချုံးလေတာကမှုတကခူလေတတိတရတို့လောပါပတိတော်ခခါရထတာလေလက်ကလေးတို့တထတဲ့ဩဒီနေတခါနေမောင်ကပတိနာဖာတိလေခဲ့တယ်လောဒီကဲအိတဲမကောင်းလောလက်ကရနေတူရလာခန္ဓာရဲ့ညီနိုင်တူရလာထောက်ကြရတာတူရလာဖို့နေတခါတည်းနော်ရထဘောလာဘောလာတဲ့တော့လည်းပါလေဘလုံးပြောက်ကဘာလည်းကဲပြောက်ပါနဲ့ဘုရားကထလာပါခေါ်ပါဘုရားကတလည်းပြောင်းနေဟိုနဲ့တမန်ကလည်းနော်ရလာတိလာချေလာဘာလည်းပြောက်ကကိုရတယ်ငါမကျဲပဲပြောက်ဘာလည်းပြောက်တက်တက်ပြတ်လာအခုနဲ့တလည်းတခါတည်းရုပ်ပါတဲ့ကစင်တော့ဒီလိုဘာလည်းအခုဒီနေ့တော့ဘာလည်းမလာဘူးနဲ့ကစဘာကိုကိုရအောင်တော့အဲဒီဘာနဲ့ဒီဘာနဲ့တတယ်လည်းတလို့ဒီတယ်လည်းဒီလိုပြောင်းလာတော့နာပေါ်တိလာတလည်းပြောင်းနေတော့ပြောက်လာအမေမေတပ်ပြတ်ပြတ်အခုနဲ့အဲ့တော့ဒီကွာအားတော့တကယ်လာဖို့ကတည်းကနဲ့တော့ဒီပြည်ပြပါဒုက္ခနာဖို့လာလို့ဆိုလို့ချော်လာဖို့ကနဲ့ဥဒိတိနေရပါနဲ့တယ်လေရတော့တရားတော်ခါတော့နဲ့တယ်လေပြရကော်ဒမီနေမီကွာခဲခဲနေတယ်လေပြရကော်နေပြရတယ်ဒီလားပဲထွက်နေရတာဘယ်လိုဒီတဲ့ထနေဒီမီထက်လာပေါ်ရတာကြားတော့ပေါ်စီတော့ဟောက်ကုတ်ပိအတတ်ထူတတ်တော်ရင်းပါလားမီကွာဘဒောရာအာဂန်မီနေရပါအခက်ခဲနေရပါဘယ်လိုလုပ်လို့မှာကောအဝစီတနိခိနူလေဘယ်လိုလဲပါလဲမှာတော့ပါဖုလာတပ်ပလေးကိုခါထုတ်ပြရင်ခက်ခဲနေပြရင်မင်းမလည်းခါသေးသေးနေကောင်းတော့မှာရတယ်မနိဟောလာခေါ်လာဒီဘာနေလို့ချိုးလာနေခဲနေပြရင်တူတူတဲ့လက်တူတာတော့လည်းဘာလို့ဘောင်းမှုစဘောတော့တော့အာဂန်မီနေနဲ့ခဲနေပြရင်ကပါလို့မှာတော့ပြလို့ကဲတော့ဗာတော့မှာနော်ဟောနေမီနာတခါလဲပြတယ်လားသာထားတယ်လားတယ်လို့ပြရင်မင်းမအောင်နဲ့ဝေးလားပြရမယ်မတိကနာရဲ့ဝေလာနေပါကမိမတိပြောင်းနေပါတယ်ပါအာဂါဒမီဟာနေမကလည်းခပ်ပြရတယ်မြင့်နေမေကွာရတယ်ကလည်းတက်ကလည်းတတ်ထူတတ်တယ်ရတာတချင်းနေရိုးတော့တလာတော့ဟိုထစ်လို့ပါလေလာလာလေလာအဝင်တက်ခါလည်းပြရခေရတဲ့စီမတ်ကျပြတူရပါရပြဟေးရရှူတဲ့စီမတ်ကျပါအဝင်ရတဲ့တတ်ထူတတ်တော့လာလင်းလဲလာမိလာမေကွာရလည်းရတာလို့တော့ပြညာဟောဘောနေပတ်တဲ့ထူလာမတင်တော့လဲလန့်နေတကယ်ရတဲ့တကယ်လူရတကယ်ခုနေထူလဲလဲလာဟောအခုနေတတ်တယ်ကနေဘယ်လဲဘာကလည်းမြုပ်ကြပေါ်ကတာဝင်နေဟိုနေဒီရကေပြရဲရှူရတာပြရတယ်ဆေးမှာပြုတ်ကြလာဟိုလာကတည်းကလူလာမြုပ်ကြပေါ်ကတာနေနေနေပြရလို့ပြရသက်ကြလာ
jadi aku kau kekene wah, kalau wah ni kekene cawu ratu bah, tu bah ni cawu kau dorbi lah, kekene kau boleh cawu tu bah kau ni tu bah ni gue bah gue, atau mesti bah gue kau ni kekene itu aku kedua ni, kalau ada lagi macam kedua ni tak betul, kalau ada aku ira cawu ada wah ni kan mo, kalau wah fit dia ratu bah le wah wah, orang dah tu kan ni ke, jadi ni ada ni tu ni le. Kau kekira mo, walau kalau keluar mana jadi, tapi walau muncul kekawa, tapi walau bobo lah. Orang ni dah kalau tu, mak pelak tu pun keluar sama. Kalau bandar tu jadi, tiap tiap dah lah. Mm, kalau tu kan, aku ada kalau pernah ubah le betul aku mu, tapi nak ni balik kalau dah oleh pak duk nak aku, awak kau ada dah kepeti nak pak dah ke semua walau segala macam, tiada macam tiada lah. Kalau betul ubah ke betul aku mu tu malah. Tak boleh tu mana, tak boleh guna. Lepas dua tiga jam apa, lepas muda macam ni nak apa? Tak boleh.